ုချင်းစာစိတ်ကင်းမဲ့တဲ့စစ်ကောင်စီလက်အောက်ကနေအမြန်ဆုံးထွက်ပြီးပီတူလူထုနဲ့လာရောက်ပူးပေါင်းကြဖို့ကီနီအမျိုးသားများကကွယ်ရေးတပ် KNDFC ကိုလက်နက်ချအလင်းဝင်ခဲ့တဲ့ဗိုလ်ကြီးကောင်းမြတ်ကိုကသူ့ရဲ့လုပ်ဖို့ကံဖက်ဖြစ်ခဲ့ဘူးတဲ့တပ်မတော်သားတွေကိုတိုက်တွန်းထားပါတယ်။တရေအပြည့်စုံကိုတော့မအမီယာတင်ဆက်ပေးထားပါတယ်။စစ်တပ်ထိပ်ပိုင်ခေါင်းဆောင်တွေဟာတိုက်ပွဲတွေမှာသူ့ရဲ့သားသမီးတွေမပါတဲ့အတွက်တိုက်ပွဲဝင်ပြီးတည်တည်ဒဏ်ရာရသွားတဲ့တပ်မတော်သားတွေအပေါ်ကိုကျင်းစာစိတ်ကင်းမဲ့နေတယ်လို့ဗိုလ်ကြီးကောင်းမြတ်ကို KNDF ကထုတ်လွှင့်ခဲ့တဲ့ရုပ်သံမေးမြန်းခန်းတစ်ခုမှပြောဆိုသွားတာဖြစ်ပါတယ်။ဒီကျွန်တော်တို့အောက်ခြေရစစ်တီတွေကလက်ရှိမှာကျွန်တော်တို့ကြာဆုံးတာတွေကြည့်ကြတဲ့အရာတွေမိသားစုပြိုကွဲတာတွေအသက်ဆုံးဆုံးတာတွေတော့ရှိရပါဘူး။အဲ့မဲ့ဒါတကယ်လို့ဒါသူတို့ဒီကျွန်တော်တို့ရဲ့အကြီးအကဲတွေအသားသမီးတွေကပိုင်ကျွန်တော်တို့လက်ထံမျိုးဖြစ်စရာအကြောင်းမရှိပါဘူး။သူတို့အသားသမီးလည်းမပါပါဘူး။ဒါကိုချင်းစာစီလေးတော့ထားစီချင်တာပေါ့နော်သူတို့လည်းပြင်းနေပြင်းမဲ့ပြည်သူလူထုတွေကြီးခိုက်တာတွေကဘလို့မို့ဒါဟိုခွင့်လွှတ်လို့ရတဲ့အရာတော့မဟုတ်ပါဘူး။ဒီလိုမျိုးကိုကျင်းစာစိတ်ကင်းမဲ့နေတဲ့အတွက်စစ်ကောင်စီလက်အောက်ကနေရုံထွက်ပြီးပြည်သူတွေနဲ့အ мян ဆုံးပူးပေါင်းပြီးတော့အမှန်တရားဘက်ကနေရပ်တည်ကြဖို့ကိုလည်းပူကြီးကောင်းမြတ်ကတပ်မတော်သားတွေကိုအခုလိုမျိုးတိုက်တွန်းထားပါတယ်။ဝက်မှာရှိနေတဲ့ကျွန်တော်နဲ့ဟိုပါဘောနော်ဟိုကျွန်တော်ညီကိုတွေအရာရှိညီကိုတွေဟိုပက်စင်စီနီယာဂျူနီယာရောနောက်စစ်တီတွေရောပေါ့အဲစစ်တီစင်တဲ့အားလုံးပေါ့ဒီကတော့အမှန်တရားဘက်ကနေရပ်တည်ပြီးတော့ဒီပူးပေါင်းလိုက်တာဆရာတို့နဲ့ပူးပေါင်းလိုက်တာအကောင်းဆုံးပါပဲပေါ့တကယ်လို့မပူပေါင်းဘူးဆိုရင်လည်းခုကစစ်ဆိုတာမကောင်းပါဘူးဆရာစစ်ရဲ့အနေထားရောအာရုံတွေကခုကမိသားစုပြုခွဲတာတွေကိုလည်းငါဆုံးဆုံးတာတွေအတက်အိုးရင်ပျက်စီးတာတွေအဲ့လိုတွေပဲဖြစ်လာမှာဖြစ်တဲ့အတွက်ဒီအကောင်းဆုံးကတော့ဒီပြည်သူလူထုထံကိုဝင်ရောက်ပြီးခုလုံလိုက်တာအကောင်းဆုံးပါလေလို့ကျွန်တော်တိုက်တွန်းနေပါဂရင်းနီပြည်မှာရှိတဲ့လွိုက်ကော်တက်ကတူဝင်းနဲ့မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့နဲ့ဂရင်းနီတော်လန်ရေးတပ်ပေါင်းစုတို့အကြားပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလ23ရက်နေ့မှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီရဲ့ခမရ415တပ်ရင်းကတရင်မှုနဲ့ဒူရင်မှုအပါဝင်တရင်လုံးနီးပါးတိုက်ဆုံခဲ့ပါတယ်။ခမရ6ရဲ့အင်အားတဝက်နီးပါးကိုလည်းချေမုန်းနိုင်ခဲ့တယ်လို့ KNDF ကထုတ်ပြန်ထားပါတယ်။အဲ့ဒီနောက်တက်ခွဲမှုဗိုလ်ကြီးကောင်းမြတ်ကစစ်ရေးအရာရှုံးနိမ့်နေတဲ့အတွက်အထက်အရာရှိတွေကိုစစ်ကူတောင်းခံခဲ့ပါတယ်ဒီလိုစစ်ကူတောင်းခံခဲ့ပေမဲ့မရရှိတာကြောင့်2023ခုနှစ်နိုဝင်ဘာလ15ရက်နေ့မှာအလံဖြူထောင်ပြော့တပ်ဖွဲ့ဝင်31ယောက်နဲ့အတူ KNDF တပ်ဖွဲ့တွေစီကိုအလင်းဝင်ခဲ့တာပဲဖြစ်ပါတယ်ရှင်